ရှိဆိုရတဲ့ဒီအာသာချက်ကိုအားနည်းချက်လေးကိုဘာတွေများရှိကြလဲဆိုတာသုံးသပ်ပြပါလက်ရှိဆိုရရဲ့အာသာချက်လို့ပြောရင်တော့ဒါပြည်သူရွေးကောက်တဲ့ဆိုရပါเนาะပြည်သူက2015တုန်းကဆိုရင်မဲမပေးရလို့စိတ်ဆိုးတဲ့လူတွေရှိတယ်မဲဟိုမဲစင်းမှာမပါလို့မဲစင်းမှာပေါအောင်တင်းမဲပေါ့เนาะဒီမဲပေးပိုင်ခွင့်အခွင့်အရေးနဲ့နိုင်ငံရေးအခွင့်အရေးပေါ့เนาะဒါတွေနဲ့အားတက်ပြောမဲပေးခဲ့ကြပါတယ်ရှင့်ဥပမာမနေ့ဆိုရင်မဲယုံက6နိုင်မှာဖွင့်တယ်ဆိုရင်ဒီ၄နိုင်လောက်ဆိုရင်ကိုမဲယုံနာမှာလူတွေအုံးအုံးနဲ့မဲပေးဖို့တန်းစီကြတာပေါ့နော်မဲမပေးလိုက်ရမှာစိုးလို့ဆိုတော့ဒီနိုင်ငံမဲဆန္ဒရှင်တွေမျှော်လင့်ချက်ပေါ့နော်ဆိုလို့ရှိရင်ဒါ NLD ကိုအရင်မဲပေးခြင်းနဲ့အမျိုးသားဒီမိုကရေစီဖွဲ့စည်းဖို့အရင်မဲပေးခြင်းနဲ့မဲပေးဒါမဲမပေးလိုက်ရမှာစိုးတယ်ဆိုတော့ပြည်သူလူထုကအများစုဖြစ်ပါတယ်ရှင်အများစုဖြစ်ပါတယ်အဲ့ဒါကြတော့ပြည်သူလူထုကတော့ခြေခြေနက်နက်နှစ်နှစ်တက်တက်နဲ့ဟိုဒါတက်လာတဲ့တော့ပြည်သူတကယ်ရွေးချယ်တဲ့အစိုးရဖြစ်ပါလေရှင်အဲ့ဒါကတော့ပြည်သူအစိုးရပေါ့နော်အဲ့ဒါကတော့ဒါအမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့အာတာချက်ဖြစ်တယ်လို့ဒါပြည်သူတွေရဲ့အောင်မြင်မှုလည်းဖြစ်ပါတယ်ဒါပြည်သူတွေကကိုယ်စိတ်ထဲမှာတကယ်နှစ်သက်တဲ့ပါတီကိုမဲပေးလိုက်ပြီးတော့မှအဲ့ဒီတကယ်နှစ်သက်တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ကိုဒီနိုင်ငံတော်ရဲ့အချုပ်အခြာအာဏာကိုပြည်သူမဲနဲ့အနှင်းလိုက်တာပေါ့နော်အဲ့ဒါကတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့ဒီလက်ရှိအစိုးရရဲ့အာတာချက်ဖြစ်ပါတယ်အားနဲ့ချက်ကတော့ပြောမယ်ဆိုလို့ရှိရင်တော့ဒီအစိုးရစဖွဲ့တော့ဝင်ပေါ့နော်အဲနံပါတ်1ကလူမနီယမ်မှန်ဖြစ်တာအားနည်းတယ်အဲနံပါတ်2ကကြာအသက်ကြီးပိုင်းနေပဲအရန်ပါတယ်ပေါ့နော်အပါပြီးလို့ရှိရင်လည်းပြီးလို့ရှိရင်အစိုးရဒီအုပ်ချုပ်ရေးအတွေ့အကြုံလုံးဝမရှိတဲ့အချိန်မှာအဲဒါမှမဟုတ်လည်းပြင်ပပေါ့နော်ဒီလုပ်ငန်းအတွေ့အကြုံဟိုနည်းတဲ့ပုံစံတွေပေါ့နော်အဲအဲ့လိုတွေဖြစ်တဲ့အချိန်မှာအဲဒီအစိုးရရဲ့စွမ်းဆောင်ရည်ချိန်မပေါ်ဘူးပေါ့နော်အဲ့အရာတွေဖြစ်ပါတယ်ရှင်နောက်တစ်ခုအဲ့ဒါတော့နံပါတ်1ပေါ့နော်ဒါအစိုးရရဲ့စွမ်းဆောင်ရည်ချုပ်ပြီးကြည့်လို့ရှိရင်ဒါပြည်သူမျှော်မှန်းတာနဲ့တခြားစီဖြစ်ခဲ့တယ်ပေါ့နော်ဒီ9နှစ်အတွင်းမှာနံပါတ်1အဲနံပါတ်2ကကြတော့ဒီအစိုးရရဲ့ဟိုအစီအစဉ်ပေါ့သူဘာအဓိကလှုပ်ချင်တာလဲပေါ့ဆိုလို့ရှိရင်သူငြိမ်းချမ်းရေးကိုပထမထားလိုက်တယ်ပေါ့နော်ငြိမ်းချမ်းရေးကိုပထမထားတယ်အဲပြီးလို့ရှိရင်ဒီငြိမ်းချမ်းရေးကိုစတင်ပြီးတော့မှငြိမ်းချမ်းမှတိုင်းပြည်ဖွံ့ဖြိုးတိုးတက်မယ်ဆိုတဲ့ဟာပေါ့နော်အဲ့လိုပြောလိုက်တဲ့အချိန်မှာအဲတကယ်တမ်းကျတော့ကျမကတော့အဲ့ဒါနဲ့ပြောင်းပြန်ပေါ့ကျမကတော့ဒီယူဆောင်ကျမမယုံကြည်ဘူးအဲကျမတို့ကကျတော့ဘာကိုယုံကြည်လဲဆိုရင်ဟိုဒီဖွံ့ဖြိုးတိုးတက်ခြင်းအဖြစ်ငြိမ်းချမ်းခြင်းကိုသွားမယ်လို့ယုံကြည်တယ်ပေါ့နော်ဆိုလို့ရှိရင် NLD အစိုးရတော့စတဲ့တုန်းကရင်ငြိမ်းချမ်းမှဖွံ့ဖြိုးတိုးတက်မယ်ဆိုတဲ့ဟာပေါ့နော်ဆိုလို့ရှိရင်ဥပမာအဖြစ်ပြောလို့ရှိရင်ကျမတို့ပဲခူးတိုင်းတို့ရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပေါ့နော်ဟိုတိတ်ကိုငြိမ်းချမ်းပါတယ်ရှင်အေယာဝတီတိုင်းဒေသကြီးနော်ငြိမ်းချမ်းပါတယ်ငြိမ်းချမ်းပေမဲ့ဖွံ့ဖြိုးတိုးတက်မှုမရှိဘူးပေါ့နော်အဲဆိုတဲ့အခါကျတော့ဒီလိုမန္တလေးတိုင်းဒေသကြီးပေါ့တိတ်ငြိမ်းချမ်းပါတယ်သို့တော်လည်းဖွံ့ဖြိုးတိုးတက်မှုမရှိဘူးကျွန်တော်တို့ကအဲ့ဒါကတော့ဒီ NLD အစိုးရရဲ့ဒီလက်ရှိအစိုးရရဲ့ဒီမှားယွင်းတဲ့ယူဆချက်လို့ကျွန်တော်ယူဆဟိုပေါ့ဒီပြောချက်ပါဘာဖြစ်လို့လဲဆိုလို့ရှိရင်ကျမတို့ကကျမတခါလဲမီဒီယာမှာပြောခဲ့ဘူးပဲလေငြိမ်းချမ်းရေးအရေးကြီးတယ်အဲဖွံ့ဖြိုးတိုးတက်ရေးလည်းအရေးကြီးတယ်စီးပွားရေးပေါ့နော်စီးပွားရေးလည်းအရေးကြီးတယ်အရေးကြီးတာချင်းအတူရင်တော့ဒီစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ကအားကျန်လည်းဖြစ်တယ်ပေါ့ important and အားကျန်ပေါ့နော်နှစ်ခုလုံးက important ဖြစ်တယ်အဲသို့တော်လည်းအားကျန်တကယ်ဖြစ်တာပါလဲဆိုစီးပွားရေးကအားကျန်ဖြစ်ပါတယ်ရှင်ကျမဘာလို့အဲ့ဒါပြောလဲဆိုကျမတို့ဒီနေ့မနေ့အဲပိုက်ဆံရင်ဒီနေ့မနေ့ပဲကျမတို့ဖြည့်ရှင်းရမယ်မနေ့ပြန်မနေ့ထိစောင့်လို့မရဘူးတပတ်ကမနေ့ထိလည်းစောင့်လို့မရဘူးဒီနေ့ညပိုက်ဆံရင်ဒီနေ့ညဖြည့်ရှင်းရမယ်မနေ့ပြန်ညထိကျမတို့စောင့်လို့မရဘူးနော်ဆိုလို့ရှိရင်စီးပွားရေးကအရေးလည်းကြီးတယ်လို့ဟိုအားကျန်လည်းဖြစ်တယ်ပေါ့နော်ဟိုချက်ချင်းစောင့်ရင်းရမယ်ကိစ္စလည်းဖြစ်တယ်ဆိုတော့အဲအစိုးရတည့်ရဆိုတာဘာလို့ရမလဲဆိုရင်ဟိုတစ်ခုပြီးမှတစ်ခုလုပ်မယ်ဆိုတော့မှားရွက်နဲ့ယူဆချက်ဖြစ်ပါရှင်ကျမတို့အကုန်လုံးပြန်တူလုပ်ရမယ်ငြိမ်းချမ်းရေးလုပ်နေတဲ့သူလည်းရှိရမယ်စီးပွားရေးဥဆောင်နေတဲ့လူလည်းရှိရမှာပေါ့နော်ကျမမြင်တာကတော့လက်ရှိအစိုးရမှာစီးပွားရေးဥဆောင်မှုကိုမတွေ့ရဘူးပေါ့နော်တိုင်းပြည်ရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်ခြင်းနော်စီးပွားရေးရဥဆောင်တာကိုကျမတို့ကတွေ့ရအောင်မတွေ့ရတဲ့အခါကျတော့ဘာလို့ထိခိုက်လဲဆိုလို့ရှိရင်ဒီမြန်မာပြည်တွင်းမှာမိတင်းနေထိုင်တဲ့တကယ်အဲဒီမိသားစုတိုင်းရဲ့စောင့်ဝတ်နေရေးပြည်လည်ခြင်းပေါ့နော်လူမှုစီးပွားဖြစ်ဖွံ့ဖြိုးတိုးတက်ခြင်းကိုထိခိုက်တာလည်းကျမတို့ရှိပါတယ်ရှင်အဲ့ဒါတော့ကျမတို့ဟိုဒီလက်ရှိအစိုးရရဲ့အားနည်းချက်ပေါ့နော်။နောက်အားနည်းချက်တစ်ခုကဘာလဲဆိုလို့ရှိရင်ဟိုဒီနိုင်ငံတော်အတိုင်းအမြံပုံကိုတယောက်တည်းသာလင်ခေါင်းဆောင်ဖြစ်တယ်။ကျန်တဲ့လူတွေကအကုန်နောက်လိုက်ဖြစ်တယ်ဆိုတော့အယူအဆမျိုးပေါ့နော်။ပြီးလို့ရှိရင်နိုင်ငံတော်အတိုင်းအမြံပုံကအကုန်လုံးသိတယ်။ကျန်တဲ့လူတွေကနိုင်ငံတော်အတိုင်းအမြံပုံကိုခိုင်းမှလုပ်လို့ရတယ်ဆိုတော့ဟိုတယောက်တည်းပေါ့အရင်မိခိုးလဲပေါ့နော်။မိခိုးတာအဲ့လိုမျိုးယူဆချက်တွေနဲ့အဲ့လိုမျိုးလှုပ်ဆောင်ချက်တွေပြီး
เดี๋ยวอันนี้จะลุยอยู่ซะว่าเลยใช่ไหมเนี่ยสิโซยาเนี่ยอยู่ซะเจ้ากับบาลเลยส่วนอ่ะสิโซยาลูกค้าเราที่ยังไงน้องมาเลยงั้นเราเล่าเช่นมาเจ้ากับสามเลยส่วนเลยอยู่ซะมาบ่เนาะไอ้การจะเล่าการจะเราแต่ช่วงโอ้โหเช่นห้องเนี่ยคนมีตัวเต็มอะไรเลยเช่นนี้จะสั่งตัวมีว่าบ่อยู่กับบ้านเวรนู้นมาจังหวะเราคดีต้องคิดไปเกี่ยวเนาะนั่นมาเจ้ากับเราเนี่ยจะยี่บ่นั่นมาเจ้ากับเราพอสิบ่เช่นกันอุ้มไปเปลี่ยนเสียยี่บ่
Now the cool jama di Yauri Sumo Yboshi. Not Dario Gripega we may Malone now to Yapono. But at a ma Lumusiwa from you to the Yesura Toroli, Alma Yam Yapono. That Luri, Pitu Luru and Nizimboa, Ara Yjibashi. Solution Jamaro Okolo, did the Pianet Samuel Mabono. So Yatakuswa, Agamon than Piame, a Piloshi. กงลงโหตะไผ่เนี่ยส่งเนี่ยนายมาป่ะเนาะตู่จ้วงจินอ่ะจ้วงจินอ่ะอู้ส่งไปแล้วมาไหนงานเยี้ยจ้วงจินเนี่ยหลูลงจงเยี้ยจ้วงจินเนี่ยหลูอสีบวายเยี้ยจ้วงจินเนี่ยหลูเงินจ้ายเยี้ยจ้วงจินเนี่ยหลูซะทะเพิ่นป่ะเนาะနိုင်ငံတကာเยี้ยจ้วงจินเนี่ยตู่ป่ะเนาะตู่เนี่ยเนี่ยตู่ลุมันเนี่ยมาท้าไปแล้วมาจมรัวส่งไปแล้วมาဖြစ်ไปเลยใช่ครับโอเคทีปิปิปิเนี่ยแหละอยู่กับเวกวนน่ะมั้ยดิเอ่อคุณ
soin, yuce kami soin, pinai ne kriya pamya apa ni? Oh, cemaru le, ini sih manifesto, bukan? Okay. Cemaru di yuca buat kri kawan ni ni, lor cemaru aku cah ye ni bawi. Tuh le, cemaru ah, oh, ni ni yuca buat ni mah, cemaru ada cina mah siapa aje. Aku cah cemaru cemaru mah piao piao mah sih sih. Ah, okay. Ni ni tu jina, cemaru di PPP ye, pada aku dah ni ni oh. Sukar buat buat malah, biar pes, mesanah ni buat buat sini ni le. Oh, cuma juga buat buat malah. Tuh le, cuma aku cuma yang senjana ramah open ni le. Cuma terparti longkai sah senjana ni macam. Terparti longkai sah tu aku malah biar mah cuma tu si parti yang le titau na tetan nu dia pun. Cuma ada liu lo parti ni parti mah pare kongsong ni liu, kau cakap biar si macam. Parti ni ni lo cuma tu. Oh, dah sila dah, versi dia mana? Tetapi nanti ya, tu dole di parti mah pawan jare, usang jare pokuri, pawan jare pokuri aro. Tu tersanya nape ti di mah tu ijo yang cerita tu macam mana sih? Nengai ini mah macam si bayi lumu ini mah macam si lonjo ini mah macam si pon. Tersanya pedita pe kangkang nama macam si tu ijo yang cerita pokuri ni usang versi mana? Belum sih cuma lo aku le di kosel long yu cai ini sama ni ya. Lu dia macam siu, dia kata aja aro. Tu yang long ah tu ijo. Tu hari awam yang gay bukan so, cuma roti kata biji lah, siapa ni sih? Kosel itu yang cincin, kosel lang itu yang cincin, cuma roti interview ni mana? Interview biro mah, kosel itu yang cincin, ya senja awam, cuma roti leh tapi senja mana? Senja biro, senja biro, no cuma roti sih le parti yang ni sih le, eh parti yang ni mama, betul ah, pe kosel lang ah, pe mesan dah ni tu. ปีลูกเช่นเพลย์ลูกจอดด้วยสุราของจังหวัดอุยเซนซาบิโอมาจังหวัดเราว่าบ่เนาะซีซีไปงานเราจังหวัดเราน่าสมากกว่าเซนซามาเช่นไปเช่นอะไรสุราจังหวัดมาส่งพี่อะไรบ้างที่กบฏเราบ่เนาะที่กบฏเราบ่มาเช่นโอเคโอเคแล้วที่บิเกเร่ว่าบ่เนาะสุวรรณสักสี่อะไรอันนี้เยอะเซ็งบ่เนาะกูจะอันนี้บ่ตาดูที่ปารีสเนี่ยคู่ไอ้แข่งด้วยสุราที่ดามเอ๋บ่เนาะที่อาจารย์เราเพราะฉะนั้นที่ปารีสเนี่ยคู่ไอ้อุสามูเบ่แต่ ดูเขาไม่ตั้งปาร์ตี้เว้ยตัวก็เลยปงจะมีบ่สุดหรอฉะนั้นรู้ดีทำให้ที่เขาเป็นหมอนี่สมัยเป็นยุ่งมองสัวบุเนาะยุ่งมองสัวดีไม่ว่าไหนเงี้ยนี่ท่านนี้ส่วนย่อใกล้หนีบุชิมละแล้วก็เลือกเต็นลาบุเนาะจะบอกว่าเราดียุ่งมองสัวอย่างจะมาอาเป้ไอ้ปาร์ตี้เราเลยส่วนเราเชื่อดีปาร์ตี้ส่งทีมโอเปอเรชั่นคิดถึงมาบุเนาะปาร์ตี้เรียนอาการมองตันพี่อ่ะไหมปาร์ตี้เช่นยังอภิญญาสัย เปลี่ยนทางไหมเอ๊ะเรามาพิจารณาดูว่าเขาเข้าไปช่วยเราไหมไอ้เจ้าเราเหยื่อตัวชิมาโอ้ในงานยิ่งลงลุยยากเลยสุดละกูลุกเช่นนั้นลงลุยยากพี่ดูว่าเล็กแค่มาสุดละหามีบ่เนาะสูตรเช่นที่ quality competition บ่เช่นที่เหยื่อตัวอยากเปลี่ยนสายน่ะเหยื่อเปลี่ยนสายมุเหยื่อตัวเมียมาละบ่เนาะทำอยู่ว่าเหยื่อจีบอะไรเอ๊ะเรามาเจ้าเราลุกตัวเร็วยาวตัวเร็วกูสิเลี้ยงวันนี้กูสิเลี้ยงเดียวเช่นสี่อันนี้พี่ออกมาเหยื่อตัวชิลุเช่นที่เดียวเช่นสี่เหยื่อตัวชิเลย
di kuzle ini apa sih cara lutoa leh itu isi mana? Di lutoa juga oleh dek soya leh itu isi macam apa sih? Ati karok itu iwang, lutoa jenis ya itu, nak apa sih tu yang muara apa? Nengai apa di tu yang muara? Tomo lu sih soya apa tu aneh cuma le soya yang muara apa? Di muara di kamu lule, longan sini kamu lule, di longan sini di muara di longan sini kamu terpolai cuma. อ๋อมีที่ที่ยาวเนี่ยกางเทปคนไหนบุรุษหรือลูดอลูกาวเนี่ยจะมาลูอาบาใช่ลูอาเจ้าข้าจารอจะมาหรอว่าบ่เนาะที่ที่ยูบังสุยาพิจารคู่ใช่ไหมหรอโอ้ซีเรียลเลยลูจะมาเทนเลยเอ้ยบ้าจังเทนเลยสูงเชียงยูบังสุยาพิจารใช่ไหมสุยาพ่อยโอ้กูจะมาหรอนี่นายยาวไหมบ่เนาะนี่นายเนี่ยใช่ไหมเอ้ยเป้ปาร์ตี้ยาเป้พิพิลูดอลเลยยาวตัวเลยปาร์ตี้ไปบ่เนาะเป้ปาร์ตี้ยาเป้พิพิสุยาพ่อยโรเมนสูงเชียง ดีกูปาร์ตี้อะที่แค่ลูมานี่มันทุกตัวหมดลูลาไปบ่เนาะลูเที่ยวเที่ยวส่งพิจารณ์เนี่ยแล้วกูเทศาชีเดลูเว่กูปาร์ตี้เทศาชีเดลูเว่ปาร์ตี้จู่ลูเม่ตัวเว่ทำอยู่ในมหัพเนี่ยแล้วตั้งที่เนี่ยลูมีว่าเนาะจู่ลูเม่ปกุลีที่แค่ยี่ตัวชีเนี่ยปกุลีอะไอ้จังหวะทั่วลามเลยลูอยู่ซ่าไปเลยไอ้พี่ลูเชื่อตัวเที่ยวเที่ยวตัวโบราณเนี่ยในงานตอนในงานลูอย่างนั้นก็ส่งพิจารณ์มหัพเนี่ยไอ้จังหวะเราไม่ต้องนี่เลยปาร์
Yami. Now, so ya quite a ma, a teacher ni nine pubam somewhere be my time to get a gown now, somewhere name, you know, you saw. Okay, and he got one about the view, me only one. So, the animal in one about the view, six and a she is a party nineo, Mahamidi, Sinivida, who won't know me, Harry, or party yo, who shouldn't have it, you know. Okay, I said. Jemaruara Mahamidi, so be your ma party sat at tea town, no wine, Jemaru. ပေါ်ပြည်သူလူထုကျင်ညာထားတာကတော့ကျွန်တော်တို့ဒီတိုင်းရင်းသားပါတီကြီးကကျွန်တော်တို့မဟာမိတ်ပါတီဖြစ်တယ်။ပြီးလို့ရှိရင်တိုင်းရင်းသားတွေပေါ်မှာထားတဲ့ကျွန်တော်တို့ရဲ့ပါတီရဲ့သဘောထားကိုလည်းကျွန်တော်တို့ပြီးခဲ့တဲ့ပြည်ထောင်စုနေမှာကျွန်တော်တို့ထုတ်ပြန်ကျင်ညာခဲ့ပြီးဖြစ်တယ်ပေါ့နော်။ဆိုလို့ရှိရင်ကျွန်တော်တို့တိုင်းရင်းသားပါတီကလည်းသူတက်ဆိုင်ရာပြည်နယ်တွေမှာဟိုဒီအောင်နိ
တစ်ကတော့တိုင်းရင်းသားတွေပေါ့နော်။နံပါတ်2ကကျတော့ကျမတို့မဟာမိတ်လို့ပြောလို့ရှိရင်တော့ကျမတို့ဟိုဒီပါတီအသက်ချင်းချင်းမဟာမိတ်လို့ဖို့ကတော့လို့ဖို့ကောင်းတယ်လို့ကျမထင်တယ်လေ။အဲဘာဖြစ်လို့လဲဆိုလို့ရှိရင်အဲပါတီအသက်တွေအကုန်လုံးဒီဒီဘလူမဲဆန္ဒရှင်တွေကမဲပေးမှလဲဆိုလို့ရှိရင်ဒီအနီရောအစိမ်းရောမကြိုက်တော့တဲ့ဟိုကအနီအမကန်လည်းအနီကိုမဲပေးမယ်ပေါ့နော်။အစိမ်းအမကန်လည်းအစိမ်းကိုမဲပေးမယ်။အနီရောအစိမ်းရောမကြိုက်တော့တဲ့မဲဆန္ဒရှင်တွေကပါတီအစ်စ်တွေရွေးချယ်ပြီးမဲပေးမှာပေါ့နော်။အဲအဲ့ခါကျတော့ကျမတို့ပါတီအချင်းချင်းပါတီသစ်အချင်းချင်းရှင်ပြန်ရမယ်တဘောရှိတာပေါ့။ရှိတဲ့ခါကျဒီမဲတွေမကွဲသွားအောင်မဲတွေမပြတ်သွားအောင်ပါတီသစ်အချင်းချင်းမှလည်းအဲကျမတို့ဒီမဟာမိတ်စကားပြောတာတော့ပေါ့နော်။ဒီမဲဆန္ဒနဲ့အဖြစ်ပြောလို့ရှိရင်အဲကိုအားတာတဲ့ညာကိုဝင်ကိုအားမတာတဲ့ညာနောက်ဆုတ်ပေးတာမျိုးပေါ့နော်။အဲဒါမျိုးလေးတွေနဲ့မဲဒီရွေးကောက်ပွဲမဟာမိတ်ပေါ့ရှင်။အဲဒါမျိုးလေးတွေလည်းပြောတင်တယ်လို့ကျမယူဆပါတယ်။အဲဒီလိုလဲလုတ်တင်တယ်လို့ကျွန်မယူဆတယ်။ဒါတော့နောက်ဆုံးမေးဖို့ပါ။ကျွန်တော်ဒီ PPP ပါတီနေနဲ့ရွေးကောက်ဝင်နဲ့ပတ်သက်ပြီးတော့လက်ရှိအင်တာဗျူးမှာပေါ့နော်။ဖြည့်ဆွက်ပြောချင်တာမျိုးရှိရင်ပြောပြပါ။အဓိကကျွန်မဖြည့်ဆွက်ပြောချင်တာကတော့ကျွန်တော်တို့ကဒီမိုကရေစီတိုင်းပြည်ဖြစ်လာပြီ။ဒီမိုကရေစီနိုင်ငံဖြစ်လာပြီ။ဒီမဲပေးချင်းဒီနိုင်ငံသားတိုင်းတဦးချင်းစီရဲ့နိုင်ငံရေးအခွင့်အရေးဖြစ်တယ်ပေါ့နော်။အဲဆိုလို့ရှိရင်ကျွန်တော်တို့ဒီမိုကရေစီခေတ်တည်းမှာဒီအချုပ်ချာအာဏာဒီပြည်သူ့ထံမှဆင်းသက်ပြီဆိုတဲ့စကားလေးပေါ့နော်အဲဒါလေးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ငါးနှစ်တစ်ခါမှရတဲ့ဒီလိုမျိုးဟိုရွေးကောက်ပွဲပေါ့နော်ရွေးကောက်ပွဲမှာမဲပေးရတာပေါ့ငါးနှစ်တစ်ခါမှလူတစ်ယောက်ကိုမဲတစ်ပြားပေးရတာပေါ့နော်ဒါလေးကိုလေးလေးနက်နက်ထားပြီးတော့မှမဲထွက်ပေးကြပါလို့ကျွန်မပြောချင်ပါတယ်အဲ့လိုမဲပေးတဲ့အချိန်မှာလည်းတော့ပါတီကိုလည်းကြီးကြပါနော်ပါတီရဲ့မူဝါဒတွေလည်းကြီးကြပါပါတီရဲ့ဘလူပါတီမျိုးဆိုတာလည်းကြည့်ကြပြီးလို့ရှိရင်ကိုစလင်လောင်းတယောက်ချင်းစီအရင်အသွေးကိုလည်းကြည့်ပြီးတော့မှအဲသေးသေးချာချာလေးလေးနက်နက်စဉ်းစားပြီးတော့မှအသေးချာအမဲတပြားကိုပေးကြပါလို့အကျွန်မပြည်သူလူထုယူတိုက်တွန်းချင်ပါတယ်ရှင့်